ิดาจีรุยลงเอได้ยกมิสยูนิเวิร์สมาราโบบอลองเปียงกาอติมเปียวทาเดสกรีนชูรีฮาไลม่อมาลูมี่ตวาราจอง2020มิสยูนิเวิร์สซาลิโมฮาโทเกซารีเนปัตตะบีมีเดียรีเนตกวาเปลี่ยนแลผีชินลาเกบาเดดีสกรีนช็อตเปลี่ยนวารากะยังโหเนเนจาบีปอเนาะจาบีตวาเดคาจามาอะคูดีโหเปียงบวยลีอะมาตวาบุอะคักเคเลผิดเดเฉิงเนโหอะโลเฉิงมามาดีสกรีนช็อตลีอะเปลี่ยนภิยอโหเปลี่ยนๆล่ะปอเนาะเปลี่ยนมวยตะบวยผิดแต่ด้วยสิ่มันเนี่ยရှင်เปลี่ยนจีนนี่อือพี่ว่าไทตันเนี่ยจุอ๋อดีโจ้ซ้ําโจ้ซ้ําอาทุ่มมุอปอมาสิ่มันเนี่ยดียาละตะคู่อาลงโหยาไข่ซีจินาปอเนาะซาลิโมเนี่ยเนี่ยดิอมราโบครองเลยไปอ่ะแม้แต่โมอะหลุล่ะပြောปอเนาะอะหลุပြောในเฉิงมาแล้วโมอ่ะใจแม้อาเสียเยอะหลุไม่ซ่าบาเนี่ยอะหลุไม่ซ่าเนี่ยเสียโมอ่ะอะหลุเลยไปเปลี่ยนเนี่ยนี่ยောက်တော့เลยတကယ်ကိုမအလိုကိုမြင်ခဲ့ရတဲ့ဟာကိုတီးခဲ့ရတဲ့ဟာကြားရတဲ့အရာနဲ့ရပါတော့အဲ့လိုလေးဖြစ်သွားတဲ့အချိန်မှာရုတ်တရက်မိုးအနေနဲ့ကဒီအဲ့လိုစိတ်ကနဲ့အဲ့လိုထိန်းချုပ်ရခတ်သွားတဲ့ပုံစံလေးဖြစ်သွားတာပေါ့နော်ပရိသတ်ကြီးတို့မစ်ဆာလီမိုးကတော့အမရာဘိုဟာတရဖူကိုအရင်ချင်းစစ်စစ်နဲ့ရရှိခဲ့တာမဟုတ်ပဲထို့အခြေအနေများကိုမိမိကိုယ်တိုင်မြင်တွေ့ခဲ့ရလို့အခုလိုပြောခဲ့ရတာဖြစ်တယ်လို့လည်းဆိုပါတယ်ဟိုတယ်ရဲ့ဒီဂါမတ်ကော်ဖီဘားလေးမှာပေါ့နော်ကော်ဖီဘားလေးမှာအဲ့လိုတွေ့ရမယ့်လိုကိစ္စလေးရှိနေတော့မိုးကလည်းတွားလိုက်တယ်။အဲတွားလိုက်ပြီးရဲ့တွားလိုက်တဲ့အချိန်မှာပေါ့နော်။အမကဒီအမရဲ့မမရာဘိုရဲ့မကူရဲ့ပေါ့နော်။သူတို့တုံယောက်အဲဒီဂါမတ်ရဲ့ဒီဟိုးဘတောင်စုံဝိုင်းလေးမှာသူတို့တုံယောက်တီးတန်လေးအဲ့လိုထိုင်ပြီးတော့စကားပြောနေကြပေါ့နော်။သူတို့ပြောနေကြတယ်။မိုးကလည်းဝင်သွားတော့อ๋อတွေ့ရဲ့တွေ့ရဲ့လက်ချိန်မှာမိုးလဲရိုင်းလေးပဲပေါ့နော်နှုတ်ဆက်လိုက်တယ်ဇာလီမိုးနေနဲ့ခုလိုပြောဆိုခဲ့မှုတွေဟာအမရာဘုတ်ကိုမုံလို့မဟုတ်ပဲနောက်ွယ်ကမြင်တွေ့ခဲ့ရတဲ့အကြောင်းအရာတွေကြောင့်မိမိရဲ့စိတ်ထဲမှာဖြစ်ပေါ်လာတဲ့ခံစားချက်အတိုင်းပြောဆိုခဲ့တာလို့လည်းဆိုပါတယ်ဒါမိုးကြုံခဲ့ရတဲ့ဟာလေးမိုးတီးခဲ့ရတဲ့ဟာမိုးတွေ့ခဲ့ရတဲ့ဟာလေးပေါ့နော်အဲ့လိုအကြောင်းအရာလေးနဲ့ပတ်သက်ဆက်ဆက်ပြီးတော့မိုးရိုးစိတ်ထဲမှာဒီလိုမျိုးလေးတွေခံစားချက်လေးတွေဖြစ်ပေါ်လာတဲ့ဟာပေါ့နော်မိုးရိုးအိုင်ဒီမှာ rehearsal တွေပါလောက်ကြတဲ့အချိန်မှာID organization อ่ะเสียตะหยอกก็นี่ပြီးတော့ပေါ့မိုးอ่ะအဲ့လိုလေးပဲပြန်ပြောရဲ့ဒါပေမဲ့လည်းမိုးကလည်း तू ပြောတဲ့အချိန်မှာ तू လည်းအဲ့လိုမျက်နာအရန်တော့လန်းလန်းဆန်းဆန်းတော့မရှိဘူးဒါပေမဲ့မိုးကလည်း तू လာပြောတဲ့အချိန်မှာဆရာရဲ့အဲ့လိုမစားနဲ့မိုးအတိုင်းလေးပဲပြန်ပြောရပေါ့နော်ဒါပေမဲ့လည်းကို့အတွေ့အကြုံမှာနည်းနည်းလေးတော့ကိုလည်းမနည်းတော့ကမြင်ခဲ့တဲ့မြင်ကွင်းလေးလည်းရှိတော့ကို့စိတ်ထဲမှာတော့နည်းနည်းလေးတော့အော်ဘယ်လိုလဲမသိဘူးပေါ့ဘယ်လိုလေးလဲသူစားလားတကယ်လားမသိပါဘူးဆိုတော့မိုးစိတ်ထဲမှာအဲ့လိုလေးပဲထင်ခဲ့ရပါတော့။ညီကအလှမယ်တယောက်ဆိုလို့ရှိရင်ဒါစီနီယာအလှမယ်တယောက်မိုးမှန်ပါတယ်။မိုးစီနီယာအလှမယ်တယောက်အနေနဲ့အခုဒီနှစ်ပြိုင်ပွဲသွားမဲ့လူဟာပြီးတော့မိုးတော့ပြိုင်ပွဲတစ်ပွဲဖြစ်တဲ့အတွက်စစ်မှန်တဲ့ရှင်ပြိုင်ချင်းတွေကိုပြီးတော့ထိုက်တန်တဲ့ကြုတ်ဩဒီစူးစမ်းအားထုတ်မှုအပေါ်မှာစစ်မှန်တဲ့ဒီရလာတစ်ခုကိုအားလုံးကိုရခိုင်စည်းကြနာပေါ့နော်ကိုတနစ်တဲ့အတူတူအားလုံးပြိုင်ခဲ့ကြတယ်ချစ်ချင်းချင်းရှိပါရဲ့ပါစနယ်အရာလေးအမကိုဒါပေမဲ့ပြိုင်ပွဲမှာကိုကအဲ့ဒီအရာတွေကိုကို့အနေနဲ့ကိုတိုင်းမြင်ရတွေ့ရခံစားခဲ့ရတဲ့အချိန်မှာလိုဖြစ်မိုးစိတ်ထဲမှာလေးမိုးရိုးစိတ်ထဲမှာလေးအဲ့လိုခံစားချက်လေးဖြစ်ခဲ့ရပေါ့နော်အဲ့လိုအချိန်မှာမိုးရိုးကအမကိုဒီလိုမျိုးမကြိုက်တာမဟုတ်ဘူးပေါ့နော်ဒါပေမဲ့အဲ့လိုမျိုးလေးဖြစ်သွားတဲ့အချိန်မှာပြိုင်ပွဲဖြစ်တဲ့အတွက်ကြောင့်မို့လို့ချင်းပြိုင်ချင်းနဲ့ပဲအဲ့လိုဖြစ်ခိုင်းစေချင်တဲ့စိတ်ဆန္ဒလေးတစ်ခုရှိခဲ့ရပါတော့ပြည်သူကြီးတို့ရေအခုဇာလီမိုးအနေနဲ့ပြောပြသွားတဲ့အကြောင်းအရာတွေထဲမှာဒိုလောဒိုလောအကြောင်းအရာတွေပါရှိနေတာကြောင့် Miss Amarabo အနေနဲ့တကယ်ပဲတယ်လီဖုန်းနဲ့မထိုက်တန်ဘူးလားဆိုတာကိုတော့ပြည်သူကြီးတို့ကိုယ်တိုင်ကပဲဆုံးဖြတ်စဉ်းစားပြီးတော့ဒီဗီဒီယိုလေးရဲ့ comment လေးမှာရေးပေးသွားနိုင်ပါတယ်ခင်ဗျနောက်ထပ်ဗီဒီယိုတွေကြည့်ရှုနိုင်ရန်အတွက်လည်းကျွန်တော်တို့ရဲ့ channel လေးကို subscribe လေးလုပ်ပေးသွားဖို့မမေ့ပါနဲ့အုံးလို့တောင်းဆိုပါရစေခင်ဗျ